အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့သခင်ရှုခရစ်တော်ဖျားရဲ့အနာမတော်၌မင်္ဂလာရှိပါစေကြောင်းညီကိုမောင်နှမများအားလုံးတို့ကိုကျေးဇူးနှုတ်ခွန်းဆက်လိုက်ရပါတယ်ခင်ဗျာအခုကျွန်တော်နားထောင်နေရတဲ့အစီအစဉ်အရောဖြစ် The Life အမှုတော်မြတ်လုပ်ငန်းနေပြီးတော့ကျူစာဆက်ကတ်တင်ဆက်ပေးလျက်ရှိတဲ့ Social Media လို့ခေါ်တဲ့လူမှု Platform တွေပေါ်မှာဖျားသခင်ရဲ့နှုတ်ကပတ်တရားတော်အစဉ်ပြေပြေနဲ့နားထောင်နိုင်ဖို့ရန်အတွက်တရားဟောချက်တွေကျွန်တော်တို့တမန်ကျမ်းစာလေ့လာခြင်းတွေအသင်းတော်ရဲ့အထူးနေ့အစီအစဉ်တွေကျွန်တော်တို့နားထောင်နေကြတာဖြစ်ပါတယ်။အဲကျွန်တော်တို့ရဲ့အမှုတော်မြတ်လုပ်ငန်းကိုလည်းမိတ်ဆွေတို့ရဲ့သတိရခြင်းပါဝင်ပေးခြင်းဆူတောင်းပေးခြင်းအားဖြင့်ဒီအမှုတော်မြတ်လုပ်ငန်းကိုလည်းသတိရပြီးတော့ပါဝင်နိုင်လို့ရပါတယ်ဆိုတဲ့အကြောင်းပြောနေပဲဒီတစ်ပတ်မှာကျွန်တော်တို့ရဲ့အစီအစဉ်လေးကိုအစပြုပြန်အတွက်ဖြစ်ပါတယ်။အခုကျွန်တော်နားထောင်နေရတဲ့အစီအစဉ်လေးကတော့ဖြစ်ကျွန်တော်တို့ဘုရားသခင်ရဲ့နာမတော်များဆိုကျွန်တော်တို့တခုချင်းစီပေါ့နော်ဘုရားသခင်ရဲ့ပမာကျမ်းစာမှာဖော်ပြထားတယ်ဘုရားသခင်ရဲ့နာမတော်တွေကျွန်တော်အတူတူလေ့လာနေကြတဲ့အစီအစဉ်လေးပဲပမာကျမ်းစာလေ့လာခြင်းအစီအစဉ်ပဲဖြစ်ပါဒီတစ်ပတ်မှာတော့ဖြစ်ဘုရားသခင်ရဲ့နာမတော်ကတော့ဖြစ်ကျွန်တော်တို့အာလဖနဲ့အိုမီဂါဆိုတဲ့စကားလုံးလေးနှစ်ခုနဲ့ကျွန်တော်တို့လေ့လာဖို့ရန်အတွက်ပြင်ဆင်ထားပါတယ်အဲ့တော့ဒါရီကျန်အခန်းကြီး22အပိုက်ငယ်73မှာငါသည်အာလဖဖြစ်၏အိုမီဂါလည်းဖြစ်၏အဦးဆုံးသောသူနောက်ဆုံးသောသူဖြစ်၏အစနှင့်အဆုံးလည်းဖြစ်၏အဲ့တော့ဘုရားသခင်ရဲ့နာမတော်များကိုကျွန်တော်တို့အတူတူကလေ့လာပြီးတော့အစဉ်ချင်းနှလုံးသွင်းကြတဲ့အခါမှာဒီတစ်ခေါက်ကျွန်တော်စဉ်းစားမယ်အာလဖနဲ့အိုမီဂါဆိုတဲ့စကားလုံးလေးဟာတော့ဖြစ်တော်တော်လေးကိုစဉ်းစားစရာကောင်းပါတယ်အဲ့တော့ဗျာဒိတ်ကျမ်းထဲမှာခေါ်ပြထားတယ်ဟလာပြီးတဲ့အခါမှာထူးကြတာတော့ဒီမှာကျွန်တော်တကယ်လို့ပုံလေးထိုးလို့ရရင်ပေါ့နော်ဒီစကလုံးလေးနှလုံးလေးကျွန်တော်ဘမလို့ဆိုရင်ကာကြီးနဲ့အနဲ့ပေါ့နော်အဲ့တော့ဂရိအက္ခရာပေါ့နော်ဂရိကာကြီးခါခွေးမှာဆိုလို့ရှိရင်အာလဖာဆိုတာကကာကြီးအိုမီဂါOmega ဆိုတာကအเนาะ alpha omega alpha and omega အဲလိုမျိုးသွားပြီးတော့ဖြစ်ပါတယ်ဆိုတော့ဒီဘက်ဟေးကာကြီးကကပြီးတော့အမှဆုံးတယ်လို့ကျွန်တော်ပုံမှန်လူမျိုးတွေပြောသလိုပဲပေါ့เนาะငါသည် alpha ဖြစ်တယ် omega ဖြစ်တယ်ဆိုတာ greek အက္ခရာတွေပုံမှန်အခြေခံပြီးတော့ကျွန်တော်ပြောတာအဲ့ဒီ greek ရဲ့ကာကြီးနဲ့ greek ရဲ့အကိုလည်းကျွန်တော်ပုံလေးထိုးပြီးတော့ဒီမှာပြပြထားပါမယ်ပုံစံလေးအဲ့တော့ခရိယန်အသင်းတော်တွေမှာအထူးသဖြင့်ဒီကျွန်တော်တို့ဟိုအသင်းတော်တွေမှာဖုန်းတော်ကြီးတွေဝစ်ဆင်ရတဲ့ကျွန်တော်တို့သင်ကန်းတွေရှိတယ်ဟလာဒီသင်ကန်းပေါ်မှာကျွန်တော်တင်ရတဲ့ဒီလက်တင်မင်္ဂလာရဲ့အမှတ်အသားဖြစ်တဲ့ store လို့ခေါ်တဲ့ဒီပိတ်ဆအရှိနှစ်ခုပေါ့နော်အဲ့ဒီနှစ်ခုမှာဆိုလို့ရှိရင်ဒီလိုမျိုးတစ်စိတ်တွေကိုကျွန်တော်တို့ထားတဲ့ခါမှာလောဝကတိုင်တစ်စိတ်တွေထားတတ်ကြတယ်အဲ့ဒီ alpha and omega ဆိုတဲ့တစ်စိတ်မျိုးတွေပေါ့နော်ဒါဖျားသခင်ရဲ့ဂုဏ်တော်ကိုဟိုကျွန်တော်တို့ဖော်ကျူးတဲ့ပုံစံမျိုးကျွန်တော်တို့ပြုလုပ်ထားမျိုးလဲရှိတတ်ကြပါတယ်ဆိုတော့ဒီနေ့ရတော့ဖြင့်တမန်ကျမ်းစာထဲမှာအထူးသဖြင့်ဗျာဒိတ်ကျမ်းအခန်းကြီး22အပိုက်ငယ်73မှာတော့ငါသည်အာလဖဖြစ်၏အိုမီဂါလည်းဖြစ်၏เนาะကာကြီးဖြစ်တယ်အာလည်းဖြစ်တယ်အဦးဆုံးသောသူအစဆုံးသောလည်းဖြစ်တယ်နောက်ဆုံးသောသူလည်းဖြစ်တယ်အစနဲ့အဆုံးလည်းဖြစ်တယ်လို့ပြောပါတယ်အဲ့တော့ဒီအကြောင်းအရာကိုပြန်လဲဘုရားသခင်ရဲ့နာမတော်ကငါအားလုံးမရှိခင်ကငါရှိရောဘသူမှမရှိတော့ရင်လဲငါပဲဆက်ရှိနေဦးမှာပေါ့ဆိုတဲ့အဓိပ္ပာယ်မျိုးလဲကျွန်တော်ဒီနေရာမှာစဉ်းစားဆင်ခြင်လို့ရန်အတွက်ရပါတယ်အဲ့တော့ကမ္ဘာလောကကြီးတနည်းအားဖြင့်စัจ java ရာနေအဖွဲ့အစည်းဟလာဒီရာအားလုံးရဲ့အစဟာဘုရားသခင်ဖြစ်တယ်လို့ပြောပါတယ်အဲ့တော့ကျမ်းစာထဲမှာဆိုလို့ရှိရင်အစာဦး၌ဆိုတဲ့စကားလုံးနဲ့ကျွန်တော်တို့အစပြုတဲ့အကျန်းစာဆောင်နှစ်ဆောင်မရှိတာတခုကတော့ကျွန်တော်တို့ကပ္ပောင်းကျမ်းပါစာအုပ်၌ဘုရားသခင်ဒီကောင်းကင်မြေကြီးကိုအန်စင်းတော်မူဆိုတာအဲဒါတော့လူတိုင်းသိရနောက်တစ်ခုကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းမဟုတ်စာအုပ်၌နှုတ်ကပတ်တော်ရှိ၏ဆိုတော့ဒီကျမ်းစာဆောင်တွေဟာဘုရားသခင်ရဲ့ Alpha and Omega Alpha နဲ့ Omega ဖြစ်တယ်ဆိုတဲ့အခြေအနေတခုကျွန်တော်တို့နားလည်သဘောပေါက်လို့ရပါတယ်အဲ့တော့ထူးခြားတာလေးတခုကဒီမှာနှစ်ခုပြတာပေါ့နော်ငါဒီအစဖြစ်လို့ပြောပြီးတော့ရက်မသွားဘူး။သူအစလည်းဖြစ်တယ်။အဆုံးလည်းဖြစ်တယ်လို့ပြောပါတယ်။အဲ့ဒီခါကျတော့ကျွန်တော်က
ဒီနေရာမှာဘလို့သွားပြီးတော့သဘောပေါက်နားလဲတော့တရားနှစ်ပါးပေါ့နော်ဟုတ်တရားနှစ်ပါးကိုကျွန်တော်တို့ကဒီနေရာမှာရှုမြင်ပြီးတော့သုံးသပ်လို့ရတယ်ဟုတ်ဘုရားသခင်ကသူ့ကိုယ်သူငါဒီအစတော့ဦးဆုံးတော့သူဖြစ်တယ်နောက်ဆုံးတော့သူလည်းငါပဲဖြစ်လိမ့်မယ်လို့ပြောပါတယ်အဲ့တော့ဒီမှာအဓိပ္ပာယ်ကနှစ်မျိုးကိုကျွန်တော်တို့ခွဲပြီးတော့မြင်အောင်ကျွန်တော်ကြည့်နိုင်ဖို့ရန်အတွက်အရေးကြီးပါတယ်အဦးဆုံးတော့သူရှိတဲ့အတွက်နောက်ဆုံးတော့သူလည်းသူပဲဖြစ်တယ်အဲ့တော့လောကထဲမှာကျွန်တော်တို့တေချာလေးစဉ်းစားကြည့်အောင်ခုနကကျွန်တော်တရားနှစ်ပါးဆိုတာအဲ့တော့စန့်ကျင်ဘက်နှစ်ပါးလားဒါမှမဟုတ်ရှင်တွဲနေထိုင်တဲ့တရားနှစ်ပါးလားဗောနော်အဲ့တော့ကျွန်တော်ကြိုက်တဲ့ထွင်တင်သင်းတစ်ပုဒ်ရှိဗောနော်မြန်မာနိုင်ငံမှာတော့ထွင်တင်ဆိုတာအာလူတိများတဲ့ဆိုတော့တရားနော်လောကကြီးမှာအချိန်တိုင်းဘာရှိမှာလဲတဲ့ဟာဟိုအမြဲမရှိတဲ့မမြဲခြင်းတရားသာရှိတယ်သူရဲ့တခြင်းစာအမြဲကျွန်တော်သဘောကျတယ်အမြဲမရှိတဲ့မမြဲခြင်းတရားသာရှိအဲ့လိုပဲပြောတာပေါ့နော်အဲ့တော့လောကကြီးမှာရှင်တွဲနေထိုင်နေအဲ့တော့လောကကြီးမှာမမြဲတဲ့တရားရှိတယ်အဲ့ဆိုရင်မြဲတဲ့တရားရှိတယ်လောကမှာအလင်းရှိတယ်ဆိုရင်အမှောင်လည်းရှိတယ်။အဲဒါအဲ့လိုမျိုးတော့အခုကျွန်တော်ငါဒီအာလာဖာဖြစ်ဤအောမေဂါလည်းဖြစ်တယ်ဆိုတော့ဒီတရားနှစ်ပါးရှင်တွဲပြီးတော့ရှိနေတယ်ဆိုတော့ကျွန်တော်တို့ကရှင်မြင်သုံးသပ်နိုင်တယ်။နော်အစလည်းဖြစ်တယ်လို့အဆုံးလည်းဖြစ်တယ်။ဆိုဒီလိုမျိုးတရားနှစ်ပါးကရှင်တွဲနေထိုင်ဟာဥပမာအဖြစ်တမန်ကျမ်းစာထဲမှာဆိုလို့ရှိရင်ကျွန်တော်ဒေသနာကျမ်းကိုကျွန်တော်ဒီနေရာမှာကျွန်တော်ဖတ်ပြခြင်းပါဒေသနာကျမ်းအခန်းကြီး3နော်လာခတ်သိန်းသောအမှုရာတို့သည်မိမိတို့အချိန်ရှိ၏မိုးကောင်းငင်အောင်၌ကြံစီသည်မျှအသီးသီးတို့ကိုပြုရသောအချိန်ရှိ၏အဲပြောနော်အပိုင်ငယ်နှစ်ကံစားဖွားချိန်နဲ့တည်ချိန်လည်းရှိအဲ့တော့သူတို့နဲ့ဟောဆန့်ကျင်မဲ့ဖြစ်တယ်လို့တွဲနေတာပဲမွေးတာရှိရင်တည်တာရှိဒါပေမဲ့မွေးဖွားခြင်းနဲ့တည်ဆုံးခြင်းကြတော့ဆန့်ကျင်မဲ့သဘောဒါပေမဲ့သူတို့နှစ်ယောက်ဘာဖြစ်လဲတွဲနေတဲ့သဘောပဲဆိုတာနားလေဆိုက်ပြောရသောအချိန်နဲ့ဆိုက်ပြောရသောအရာကိုနှုတ်ရတဲ့အချိန်ကြီးဆိုက်ကြတယ်နှုတ်ပြီးတော့စားသုံးမယ်သို့မဟုတ်မီးရှို့လိုက်မယ်တက်ရသောအချိန်နဲ့အနာပျောက်ခြင်းပြင်းချင်းတရားရှိရယ်ဟလာအနာရောဂါပျောက်ကင်းခြင်းရှိရယ်ရှို့ဖြတ်ရသောအချိန်ရှိသလိုတိဆောက်ရသောအချိန်လည်းရှိငိုရသောအချိန်ရှိသလိုရေရသောအချိန်လည်းရှိညီးထွက်ရသောအချိန်နဲ့ကခုံရသောအချိန်လည်းရှိတယ်ကြောက်တို့ကိုဖြန့်ကျက်ရသောအချိန်ရှိတယ်စုသိမ်းရသောအချိန်လည်းရှိလူတစ်ယောက်နဲ့တစ်ယောက်ဖက်ရမ်းရသောအချိန်လည်းရှိတယ်မဖက်ရမ်းဘဲနဲ့ခွဲခွာရသောအချိန်လည်းရှိတယ်အဝတ်ကိုဆုတ်ရသောအချိန်ရှိသလိုအဲ့ဒီအဝတ်ကိုချုပ်ရတဲ့အချိန်လည်းရှိအားလုံးကဆန့်ကျင်မဲ့တရားပဲလို့ကျွန်တော်ထင်တယ်ဒါပေမဲ့အကုန်လုံးကဆက်ဆက်နေတယ်နော်တွဲပြီးတော့လည်းရှိတယ်တိတ်ဆိတ်စွာနေရသောအချိန်ရှိသလိုစကားပြောရသောအချိန်လည်းရှိတယ်။ချစ်ရသောအချိန်လည်းရှိသလိုမုန်းရသောအချိန်လည်းရှိတယ်။စစ်တိုက်ရသောအချိန်ရှိသလိုစစ်ငြိမ်းရသောအချိန်လည်းရှိတယ်လို့ပြောပါ။အဲ့ဒါဒေသနာကျမ်းအခန်းကြီး3အပိုက်ငယ်1ကနေပြီးတော့8ကိုကျွန်တော်ဖတ်တဲ့အခါမှာဒီတရားနှစ်ပါးကိုကျွန်တော်တို့မြင်။အဲ့တော့အခုကျွန်တော်တို့ကြည်နေတဲ့ဘုရားသခင်ရဲ့နာမတော်ထဲမှာငါသည်အာလဖဖြစ်၏။အောမေဂါပဲ။ဘလို့ဖြစ်တာလဲ။သူအစဖြစ်အစပေါ့အဆုံးဖြစ်အဆုံးမဟုတ်ဘူးတဲ့ငါသည်အစလည်းဖြစ်တယ်လို့အဆုံးလည်းဖြစ်တယ်လို့ကျွန်တော်တို့ကိုဖျားသခင်အဲ့တော့ဆိုလိုတဲ့သဘောတရားသူသည်အစကနေပြီးတော့အလုတ်လုတ်ပြီးပြီးတော့အဆုံးထိတိုင်အောင်လဲကျွန်တော်တို့ကိုတာဝန်ယူပေးမယ်ဖျားသခင်ဖြစ်တယ်ဆိုတာကိုလဲကျွန်တော်တို့ကိုဒီအချိန်မှာနားလည်သဘောပေါက်စီပါတယ်ငါသည်အာလဖဖြစ်အောမေဂါဖြစ်အစအူပြုတော်သူလည်းဖြစ်သလိုနောက်ဆုံးကြံ့ရင့်မဲ့သူလည်းဖြစ်တယ်။အစဖြစ်တယ်အဆုံးဖြစ်တယ်။အဲ့တော့ဖျားသခင်နဲ့ပတ်သက်လာပြီးအချိန်ကာလကိုကျွန်တော်တို့ကပိုင်းခြားဖို့ရင်တော့ဖျားသခင်ဒီအချိန်ကာလရဲ့အပေါ်ဘက်မှာသူကရှိပါတယ်။နော်အဲ့ကြောင့်မတော့ငါဒီအစလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်လို့ကျွန်တော်တို့ကပြောတော့ဟုတ်ပါကျွန်တော်ရဲ့မိတ်ဆွေတငယ်ချင်းတွေကျွန်တော်တို့ခက်ခဲတဲ့အလုပ်တစ်ခုလုပ်တယ်ကျွန်တော်နဲ့ဆက်လုပ်တဲ့အချိန်မှာတချို့မိတ်ဆွေတွေရှိရနောက်ပိုင်းမရှိရတော့ဟလာဆုံးတဲ့အချိန်မှာကျတော့တခြားမိတ်ဆွေတွေလည်းပြောတော့တချို့မိတ်ဆွေတွေကအစပိုင်းမှာကျွန်တော်နဲ့အတူရှိတယ်။တချို့မိတ်ဆွေတွေကကျွန်တော်နဲ့အဆုံးပိုင်းမှာတော်တော်ရှိတယ်။အဲကျွန်တော်ကလူချင်းမှာတော်ပိုင်းချလို့ရတယ်ခွဲလို့ရတယ်။အငါခက်ခဲနေတဲ့အချိန်မှာမင်းကရှိရောကွာ။ဟုတ်လား။ကောင်းစားနေတဲ့အချိန်မှာကျတော့ तू ကမရှိရော
哎，这车嘞，刚上呢，起码就进入呢，路了，先进入开开的，起码叫了，主要没修，啊，前个拉啊，把人掐住了，路嘞，起码被进入了，怎么被路呀？咱们培养的肯定叫路没好不？俺是阿拉爸来撇的，我没干了撇的，进入路，身边的嘞，起码嘞，培养的肯定进入呢，就是。就那路是没别的，起码嘞，别的就那路都是。就那路随便玩嘞，你的起码嘞，就那路都是。就那路比较喜欢玩鸟，你的起码嘞，别的看啊，都是吧的，塑料布、地的玻璃啊、阿片，就那路拿来我包了一下。大家我们路地啊，啥嘞？送着三斤半的喏，啊啥也送也，零也毛也，那培养那也快挂了，六十代、十代代也。是别人那耶，塞表了耶，塞表了我认定了。但过了三斤没得，没第一下的阿龙多黑皮哦。第六千的是阿皮，但第的那些老家有继续三斤皮哦，都要表来看嘛。第的包的要进入，哎，你六百的皮阿都看下叫做皮的讲的嘛，不六表来算。阿弟的阿拉巴皮的，阿美巴皮的。哎呦，都的啥皮的路，松皮的路，青嘎啦。这阿婆嘛都啊虚比了，就那路路阿片快家快间四片那一面清高了，但就那路可能在给别个人呢是搞表了，喏，可能可能本来那一本来了嘛，就那他他没有被就那得喏，哎你阿婆的嘛都啊虚你来说的，阿婆都啊就那路，哦，就那里阿婆啊在干嘛？不路呗，就那路勇敢路项目虚你把戏，好啦。开开幕别的呢，中国你要把戏，等你幕表演完了说，丫头看啊，这努力也不怕啥的表，这努力也不怕身体，这努力有大文学比了，钢筋比没，丫头看撇的出来，这能拿来的包包住，见面啊撇，丫把的，底下底下比了表面是路线，好啦，顶不话也啥，嘛嘞这努哎，丫头看表了，面不话也啥嘛嘞，俺是。明不话也，收嘛的阿叔，比话呗。皮阿的看耶，就那路呢，梯队比罗啊，雪山比罗，就那路个啊，高级比没，就那路呢，都都西没，啦，苏来都跑的呀哈，起码的没，就那路哪来都跑。哦，皮阿的看没西洋，就那不是路路呀。阿拉拉哎，美国阿的罗嘞，皮阿的看没西洋，就那来就没有没有，就那路不老苏么嘞，就那路都不老。年么嘞？年路呀？他们培养的看也水军没水军了，就那大队哟，派路没呀？就那路个培养的看过，就那路不路东边没来苏那边，就那路嘛，现在送片路呀吧？哎咯，乌马片，大卫也不话在道街，俺俺里的培养的看啊，大卫呢都读书呀，哎，大卫在地的，培养的看就那来读书，就那不都俺们招呼的，就那俺里啊，离过的了呢。那老朱阿里得了呢，就那金马的杨都留，就那银山那把老皮阿子就那东西就那地的，金马的得了山的，大爷得了山的又来奥面那，老皮阿子的就那东西，他们都别老的哇，那卢苗也眉毛都点个他妈油来，阿的卢苗也眉毛油个卢苗吧都对样子的，特别阿眉毛都油来的，皮阿子看细点的了，他们买他我也东边木啊也记，皮阿子看水晶没水晶出来个。就那路也不话在干嘛？就那路啊，都也路道过，就那路东边的啦，没东边的啦，不嘛的路的。皮阿子看山呢，从西的出来有路，不路嘛多偏路那样。他们大卫也不话在打山，从皮阿子看西边打呗。他们们大卫个皮阿子看呢，十三也讲个嘞，爱卫生，勤劳啊，所以皮阿子看啊，大卫路怎么样？讲几遍个？啊，我都也东边木 relationship 个叫了。妈耶！那 relationship 撇脱，皮亚子看没在意啦，弟弟呢？阿老对路的，路面啊，我这样搭不来的，搭不来，把路都没毛路进路，别的看都没毛要红路的，就比如哎没毛呢，克里的要红的，哎克里你们刚撇的看家罗，皮亚子看就那 OK， 把路标的哎克里路嘛阿达没选来，阿达就那路也东边木被撇的，就那路阿罗，第一个把老家有皮亚子看阿啥时候，就那路也米吧，就那路也布吧，那个把老家撇撇，阿龙皮亚子看水比他呗。他们就那路老家路咋的呀？都过就那路不路东边家门来说啦。不要的看就那路过路近里的，不要的看就那路西安的路近里的东边木头库就那路的呢啊，边边也不多，撇点也少啦哦。今天就那里也不阿在打嘛，
นาเลยทบปะปุยันตัวผิดไปแล้วเออเชียงยองคริสเตียนคันจีสเตอปายเงี้ยสนิทกูเลยจันโอ้อ่าพับยาจังทูตูกูเลยลักขันธ์ธรรมยาตัวตูดีหูดอกูรู้กูยงจีดอตูรู้อ่าพยายามตะขิงตาพี่ยาตัวอควินโบปีหลงหุยแล้วพยายามตะขิงตาพี่ยาเลยสุดเลยอปายงูยี่เนี่ยมาสูรุระ จันโอทับยาจันโอมาหูเพนเนี่ยทูตูโกลักขันธ์ธรรมยาตัวตูดีหูตัวกูรู้กูยงอ่ะจันโอรู้ยังต้องยามุจันโอรู้ยังรีสปอนต์ตันี้ยาพี่จันโอรู้ยังเรลชั่นชิพพี่อาทิตย์เนี่ยจันโอเนี่ยบลูชีเลยสุดอดีเนี่ยมาตัวจันโอรู้กูมีนสีเลยพี่ป๋อสีเลยบ่เนาะทูตูโกลักขันธ์ธรรมยาตัวตูดีหูกูรู้กูยงจีตัวตูรู้อ่ะจันโอรู้บลูต้องยามาเลยอาทิตย์เนี่ยพี่อธิบดีงาดี อัลฟาพิเศษงาดีโอเมก้าพิเศษงาดีกาจิพิเศษงาดีอาพิเศษงาดีอาซาอุตุนโนตุพิเศษงาดีน้องสุนจันโอ้ดีแล้วก็ไม่คุยมิชิโอ้แล้วเมดริสเอเทโนซาพิเกเรนาเตคาราเซียจอห์นเวสลียาดิลูมิโอเจ้าเนปเตปิโอตัวพลูโปรดได้ชีพยี่จีซูรอนตัวอ่าพิโอบาลโนพรีวิเนียน กรีซพิโอบาลอะไรก็งาดีอัลฟาพิเศษโอเมก้าพิเศษสุรองตัวพิโอเจน่ะพยายามตะเขียน เจสุรพยาธิเขียนชื่อจริงอ่ะลูดาอารมณ์ตัวตีดีพิเศษไม่ตีดีพิเศษเดชะยารีโกโก้เนี่ยดีพิเศษอะไรอ่าบ้ามีอปอมาชีวิตอะไรเจนรู้ว่าตัวบลูต้องเปลี่ยนเลยอาจารย์ไม่ตัวเลยมินุเรียตัวบีอยู่เลยเอ็งลิดที่นี่ก็เปลี่ยนเลยเพราะว่าพยาธิเขียนอ่ะลูดาอารมณ์เนี่ยอปอมาตัวอาศัยลูไรลูไรด้วยพี่เบียพี่เบียไรด้วยเนี่ยไรเนี่ยไรเนี่ยอาศัยอะไรตัวเบสโซ่อะไรตัวเบ นี่เดนี่เอซ่าเลยตัวเบนี่เดนี่เอโซ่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 นี
သွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စီလျက်သူတို့ရဲ့တုံ့ပြန်မှုကိုလိုချင်တာလေအဲ့မို့เนาะဒီမှာအထိုးသူကိုလက်ခံသမျှသောသူဒီဟူသောကိုတော်ကိုယုံကြည်သောသူတို့အားလို့သူကပြောတာအဲ့ကြောင့်မလို့ကျွန်တော်တို့ရဲ့ဘဝအတ္တမှာဟလာသခင်ရှုခွတ်တော်ဖျားကိုမိမိရဲ့ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်ပြီးတော့ကယ်တင်ခြင်းစိတ်ချမှုကိုခံစားရတယ်ဆိုရင်ဒါဝိကဲ့သို့ပဲကျွန်တော်တို့ရဲ့တုံ့ပြန်မှုဟာဖျားသခင်နဲ့ကျွန်တော်နဲ့ဘယ်လိုသွားမလဲဆိုတာကိုသိပြီးတော့အရေးကြီးတယ်ဒါဝိလည်းဒီလိုပဲတုံ့မယ်ဒါဝိကဲ့တုံ့ပြန်မှုဟာဟလာလောက်လွဲလေးနဲ့ငငယ်တော့ရှိတော့သူတုံ့ပြန်မှုကတမျိုးသူရှင်ပြန်ဖြစ်ပြီးမှသူမှားတယ်သူနောင်ထားရတယ်သူရဲ့တုံ့ပြန်မှုပုံမှာပဲသူဘဝအတက်အကျအနှိမ့်ညံ့ညာဖြစ်သွားကြခဲ့တာအဲ့တော့တခင်ရှုခရစ်တော်ဖျောက်မသိတဲ့လူတွေကမ္ဘာလောကကြီးမှာအများကြီးရှိအဲ့ဒီလူတွေအဲ့ဒီလူတွေနဲ့လဲအာလဖာနဲ့အိုမီဂါပဲလူတယောက်မွေးလာတယ်အဲ့ဒီလူတယောက်ရဲ့အစမှလဲဘုရားရှင်ကြီးအာလဖာပဲအဲ့ဒီလူတယောက်ဘဝဆုံးသွားတယ်ဆုံးသွားရင်အဲ့ဒီလူတယောက်ကဘုရားရှင်ကြီးအိုမီဂါပဲဒါပေမဲ့ဘုရားသခင်ကိုမသိဘူးဆိုရင်အဲ့ဒီလူကိုတွားပြီးတော့ဘုရားသခင်မင်းကိုဖန်ဆင်းခဲ့တဲ့ဘုရားသခင်ရှိပါတယ်ဆိုတော့တွားပြီးတော့ပြောပြီးတော့မင်းမင်းနဲ့ဘုရားသခင်နဲ့ relationship တည်ဆောက်ပါသူ့ကိုမင်းတုံ့ပြန်မှာလို့တော့ပြောရမှာကျွန်တော်တို့တောင်းဖြစ်တယ်ချစ်စွာသောညီကိုမောင်မတော်ဒီနေ့ကျွန်တော်တို့စဉ်းစားတဲ့ဘုရားသခင်ရဲ့နာမတော်တနည်းအားဖြင့်ငါသည်အာလဖဖြစ်၏အောမီဂါလည်းဖြစ်တယ်ဆိုကျွန်တော်တို့တို့ကသိပြီးတော့ခွန်အားယူစရာစင်ရင်သုံးသက်စရာကောင်းပါလေမိတ်ဆွေရဲ့ဘဝအစသည်သူဘုရားသခင်သာလည်းဖြစ်ပြီးမိတ်ဆွေရဲ့ဘဝအဆုံးသည်လည်းသူပြရတယ်ကဘာကြီးဆလာနေ့တနေ့ဆပြီလားကဘာကြီးတစ်ပတ်လည်ပြီလားနှစ်တစ်နှစ်ပြက်ကလေးနဲ့မှပြောင်းသွားပြီလားဘယ်အစမဲကြိုက်တာသာဆအာလဖသူပြရသခင်ဖြစ်တယ်ကြိုက်တဲ့အချိန်မှာကျွန်တော်တို့ဆုံးအောမီဂါသူပြရသခင်မှာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီအချိန်မျိုးဒီပေါ်ကျွန်တော်တို့ကသူနဲ့ဘယ်လိုကောင်းတဲ့ relationship တခုတည်ဆောက်မလဲဆိုတာကျွန်တော်တို့ယုံကြည်သူတွေအတွက်နံပါတ်စင်ကြီးခွန်အားယူရမယ်အကြောင်းဖြစ်တယ်လို့နံပါတ်1အဲ့ဒီဖျားသခင်နဲ့ပြန်ဆက်သွယ်ဖို့မတိသေးတဲ့လူတွေမတိသေးတဲ့လူတွေအပေါ်မှာလည်းဖျားသခင်ကအာလဖာနဲ့အိုမီဂါအဲ့ဒီလူတွေကိုတိအောင်သွားပြောပြရမယ်တာဝန်ကကျွန်တော်ရဲ့တာဝန်အသင်းတော်ရဲ့တာဝန်အမှုတော်မြတ်ရဲ့
တာဝန်ဖြစ်တယ်ဆိုတာသိရှိပြီးတဲ့အခါမှာကျွန်တော်လည်းပေါ့ပေါ့လျော့လျော့အသက်ရှင်ခြင်းမဟုတ်ပဲဒီတော်တဲ့မှာကျွန်တော်တရားဟောတဲ့အခါမှာကျွန်တော်ဘာသတိပေးဆိုခရိယာနေဘလောက်ပေါ့လာပြီလဲဆိုရင်ဖခင်ကြောင့်အချိန်မီရောက်ရင်တော့ပျော်နေရပြီလို့အဲ့လောက်ကိုဂုံယူနေတဲ့ခရိယာဖြစ်နေပြီအမှန်တော့ခရိယာတယောက်ဖြစ်တဲ့တာဝန်ကဒီတဲ့ကြီးပါတယ်ဒီလိုမသိသေးတဲ့လူတွေကိုကျွန်တော်တို့ကသိအောင်ဖခင်သခင်ကိုသိအောင်မင်းတို့ရဲ့အာလဖာမင်းတို့ရဲ့အိုမီဂါဟာဒီလူပါဒီဖခင်သခင်ပါဆိုတာကိုကျွန်တော်တို့ရဲ့သတင်းကောင်းကိုစောင့်ကြည့်ပြီးတော့ဟလာမိမိတို့ရဲ့အချိန်မိမိတို့ရဲ့ရွှေငွေဥစ္စာမိမိတို့ရဲ့အစွမ်းဆောင်ဆက်ကပ်ပြီးတော့ပေးအပ်ပြီးတော့အမှုတော်မြတ်ထဲမှာကျွန်တော်တက်ဆန်းသမျှပါဝင်ရမယ်အချိန်ကာလရောက်နေပြီဟလာလောကကဘာကြီးနဲ့စာရမဏေကတော့ကျွန်တော်တို့အေးစစ်စစ်အသက်ရှင်ဖို့ပို့ပေါ်ပပအသက်ရှင်ဖို့အလိုရှိနေပြီမဲ့လေသခင်ရှုခရစ်တော်ဘုရားကတော့ကျွန်တော်တို့ကိုလေးလေးနက်နက်နဲ့သူ့ရဲ့အမှုတော်မြတ်လုပ်ငန်းထဲမှာပါဝင်ဖို့ရန်အတွက်အသက်ရှင်ဖို့ရန်အတွက်ငါသည်အာလဖာဖြစ်တဲ့အိုမီဂါဖြစ်တယ်အဲ့ဒီလိုပဲကမ္ဘာလောကထဲမှာရှိနေတဲ့များလူအလုံးသင်ရဲ့ပတ်ဝန်းကျင်မှာငါ့ကိုမသိသေးတဲ့လူတွေအလုံးတော့လေငါအာလဖာအိုမီဂါပဲအဲ့ဒီသူတို့တွေငါဟာအာလဖာနဲ့ငါဒီသူတို့ရဲ့အာလဖာငါဒီသူတို့ရဲ့အိုမီဂါဖြစ်ကြောင်းကိုပြောရမှာမင်းတို့တယောက်ချင်းစီတိုင်းရဲ့တာဝန်ဖြစ်တယ်ဆိုတဲ့အကြောင်းကိုဘုရားသခင်ကကျွန်တော်တို့ကိုပြောစီခြင်းနဲ့လှုပ်စီခြင်းနဲ့အကြောင်းကိုကျွန်တော်တို့လည်းပြန်လည်းအမှတ်ရပြီးတဲ့အခါမှာမိမိတို့ရဲ့ဘဝကိုအစဉ်ပြေနေတာပဲပော့ပော့ရွရွနဲ့အသက်ရှင်ခြင်းမဟုတ်ပဲနဲ့ဖျားသခင်အလိုတော်ရှိရာဆက်ကအသက်ရှင်နိုင်ကြတဲ့ခရိယန်ညကိုမောင်တို့မတွေဖြစ်နိုင်ကြပါစေလို့တိုက်တွန်းခေါ်အားပေးနေပဲကျွန်တော်တို့ရဲ့အစီအစဉ်လေးကိုဆုံးသက်ရန်နာမှာဖြစ်ပါတယ်။ငါသည်အာလဖာဖြစ်အိုမီဂါဖြစ်၏အစဦးဆုံးသောသူနောက်ဆုံးသောသူလည်းဖြစ်ကြောင်းကျွန်တော်သိမှတ်လျက်ကျွန်တော်ရဲ့အသက်တာများတို့ကိုဖျားသခင်ရဲ့ကောင်းကြီးမင်္ဂလာနဲ့ပြည့်လျံစွာအသက်ရှင်နိုင်ကြတဲ့ယုံကြည်သူညကိုမောင်တို့မတွေဖြစ်နိုင်ကြပါစေလို့တိုက်တွန်းခေါ်အပ်နေပဲဒီကနေ့ကျွန်တော်ရဲ့အစီအစဉ်မျိုးကိုအဆုံးသတ်မှာဖြစ်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ